အိန္ဒိယအနေနဲ့ယူကရိန်းပြည်ပခကိုငြိမ်းချမ်းစွာဖြည့်ဆင်းရေးကိုထောက်ခံကြောင်းနဲ့အဲ့ဒီလုပ်ငန်းစဉ်ကိုဖျက်မြောက်စေဖို့အသင့်ရှိကြောင်းအိန္ဒိယဝန်ကြီးချုပ်မိုဒီကပြောကြားခဲ့တာနဲ့ပတ်သက်ပြီးတပ်သတင်းဌာနကဖော်ပြခဲ့ပါတယ်။ Kremlin မှာရုရှားနဲ့အိန္ဒိယကိုယ်စားလှယ်အဖွဲ့တွေရဲ့တရားဝင်ဆွေးနွေးပွဲမတိုင်ခင်မိုဒီကအခုလိုပြောကြားခဲ့တာပါ။ပြည်ပခကိုဖြည့်ဆင်းဖို့ဘလို့ပဲလှုပ်ရလှုပ်ရကျွန်တော်တို့ဘက်ကအသင့်ပါပဲလို့မိုဒီကပြောကြားခဲ့ပါတယ်။အဲ့ဒီနောက်ဇူလိုင်လ၈ရက်နေ့ကမော်စကိုမှာရုရှားသမ္မတပူတင်နဲ့အလွတ်သဘောတွေ့ဆုံခဲ့တဲ့အချိန်မှာငြိမ်းချမ်းရေးကိုအမြန်ဆုံးထူထောင်တင်ကြောင်းခေါင်းဆောင်နှစ်ဦးစလုံးကသဘောတူညီခဲ့ကြတာပါ။ကမ္ဘာပေါ်မှာရှိတဲ့ဘယ်ပရိပခါကိုမဆိုငြိမ်းချမ်းတဲ့ရည်ရွယ်ချက်နဲ့အတူဆွေးနွေးပွဲတွေနဲ့သာဖြည့်ရှင်းနိုင်လိမ့်မယ်လို့အိန္ဒိယကယုံကြည်ကြောင်းဒုံးကြီးတွေအမြောက်ဆန်တွေနဲ့တနတ်တွေဟာပြည်ထနာကိုမဖြည့်ရှင်းနိုင်ကြောင်းငြိမ်းချမ်းရေးကိုမဖော်ဆောင်နိုင်ကြောင်းမိုဒီကပြောကြားခဲ့ပါတယ်။မျိုးဆက်သစ်တွေရဲ့အနာဂတ်တောက်ပဖို့အတွက်ငြိမ်းချမ်းရေးလိုအပ်ပါတယ်လို့မိုဒီကပြောကြားခဲ့တာပါ။